เจตุรอศีเอกมหาปัญญิตามโกษยารอพระอาจารย์มราบุราမျိုးတွင်เสยยะ9ละ58ခုနှစ်၌ဟောကြားဆုံးမတော်မူသောဝိပဿနာတခါရှုလင်သောခုနှစ်ကြိမ်ကြပုံတရားတော်မိမိတို့ဥပဒနာလုပ်ဖို့ရဟာတဲ့ဘုန်းကြီးများကလည်းတိုက်တွန်းတယ်ပြစ္ဆုတ်ပန်သံသယာ နဖျားအကျိုးကိုများစေနိုင်တယ်ဆိုတာမှတ်ကြရမယ်။ပြစ္ဆုတ်ပန်သံသယာနဖျားအကျိုးကိုများစေနိုင်တယ်လို့မှတ်ရမယ်။အဲ့တော့ဝိပဿနာတခါရှုရင်ဒီဘက်ကနေပြီးဒီကလည်းဒကာသမတွေကကိုယ်စိတ်ကလေးတစ်ခုထားတာပေါ့။လောဘစိတ်ဖြစ်ဖြစ်ဒေါသစိတ်ဖြစ်ဖြစ်မောဟစိတ်ဖြစ်ဖြစ်ဝိသိကိစ္ဆာစိတ်ဖြစ်ဖြစ်ပြန်လည်းစိတ်ဖြစ်ဖြစ်ထားတာပေါ့ဥလာဘုရုတ်ဒကာသိုက်တို့ကနော်။
แม่เก่งก็ตีดาเว้ยแม่เก่งก็ตีတော့เบญนคาตีตรงสุดาก็ได้ตุลาบุรุษไม่บ่รู้แม่เก่งก็เบญนคาตีตรงลูกไม่เลยရှင်ဖြင့်ปฐมเตณ္ณมันเนี่ยตะคาตีตีบีเตณ္ณมันสิกเล็กชุบก็นอกเนี่ยณมันเนี่ยตีเปียนก็มีดาเป็นนอก 9 นัมบันเนี่ยตีดาဖြင့်9คาตีดาบ่9คาตีเด้ลูกหมัดใจอ่ะแม่เอ้อก็ ဒါမှမဟုတ်ဖြစ်ပျက်ကိုတခါရှိလိုက်လို့ရှိရင်သိတဲ့စိတ်ခုနှစ်ကြိမ်ဖြစ်တယ်လို့မှတ်ပါသိတဲ့စိတ်ခုနှစ်ကြိမ်ပါလေခုနှစ်ကြိမ်ဖြစ်တယ်လို့ဒါဖြင့်ကျတော့ဘယ်စိတ်ရှုရှုဇောခုနှစ်ကြိမ်ဖြစ်တယ်လို့ဘုရားဘုရားတခါတိုက်တော့ကမှတ်ရပါဘယ်ခါရှုရှုခုနှစ်ကြိမ်ဖြစ်ပါလေခုနှစ်ကြိမ်ဖြစ်တယ်ဟာ ဒီညာသောတခုတည်းညာညာတခုတည်းကိုမဂ္ဂင်၈ပါးကိုကဒကာရမတို့မဂ္ဂင်၅ပါးနဲ့ဖြစ်လဲဒီထဲနဲ့မဂ္ဂင်၅ပါးနဲ့တကြိမ်ဒါနဲ့မဂ္ဂင်၅ပါးနဲ့တကြိမ်ဘယ်နှကြိမ်မှလည်းရအောင်ခုနှစ်ကြိမ်ဖြစ်တယ်လို့မှတ်ကြတော့မဂ္ဂင်၅ပါးနဲ့ရှုလဲခုနှစ်ခါဖြစ်တယ်လို့မှတ်ရတယ်သဘောကျကောင်းပြီဒါဖြင့်ဩဒုဥပဒနာရှုတဲ့ခါကျတော့ ဥပဒနာမဲ့သောဟာခုနှစ်ခါတောင်ဖြစ်ပါလားလို့ကိုယ်စိတ်ထဲမှတ်ထားကြတယ်။တခါရှုရင်ဘယ်နှခါဖြစ်တယ်။ဖြစ်ပြက်ကလေးကိုမြင်တယ်လို့ဆိုလို့ရှိရင်ခုနှစ်ခါဖြစ်တယ်။အဲဒါခုနှစ်ခါဖြစ်တာကိုဒကာဓမ္မတွေကသိထားတော့မှာ။ဩတို့တခါအဖြစ်ပြက်ကလေးတခါရှုလိုက်ရင် ဇောခွန်ကြိမ်တောင်ဖြစ်တယ်ဆိုတဲ့ဥစ္စာကိုဒကာဓမ္မတွေကမှတ်ထားရမယ်။ကောင်းပြီဒါဖြင့်ဇောခွန်ကြိမ်ဖြစ်တော့ကိုတပည့်တော်ခုနှစ်ခါသိတာပေါ့ဗျာဖြစ်ပြက်ခုနှစ်ခါသိတာပေါ့လို့ဆိုတာဒကာဓမ္မတွေမှတ်ထား။အဲ့ဒါဒီဥလာဘုရောဒကာသိတ်တို့ကအကျိုးပေးကိုရှင်းပြအောင်မှန်ပါပါအကျိုးပေးရှင်းပြအောင်မယ်တဲ့ဒကာဓမ္မတို့ကနောက်ရှင်းမှာပါပါလိ အကျိုးပေးရှင်းပြအောင်မယ်ဆိုတာမှတ်ပါပထမဒီစိတ်ကလေးဒီထဲမှာလည်းမဂ္ဂင်၅ပါးပါတာပဲစေတနာလည်းပါတာပဲမဂ္ဂင်၅ပါးလည်းပါတယ်စေတနာလေးလည်းပါတယ်ဒီထဲမှာပါတယ်စေတနာကဒီဘဝအကျိုးပေးရမယ်လို့မှတ်ပါတယ်သဘောကျဒီဘဝအကျိုးပေးရမယ်လို့ဒကာဓမ္မတွေမှတ်ထားကြမှာ ဒီဘဝပဲချိန်ကစယူပေးမှာတော့လို့မဲလို့ရှင်းမြအခုချိန်ကစပြီးခုနှစ်အတွင်းသို့မဟုတ်ရင်ခုနှစ်လအတွင်းသို့မဟုတ်လို့ရှင်ခုနှစ်အတွင်းဒီထဲပါတဲ့မဂ္ဂင်ကကျူးပေးမှာမဂ္ဂင်ဆိုတော့ကြောင့်ကောင်းကျိုးသာပေးလိမ့်မယ်လို့ဒကာဓမ္မတွေကမှတ်ထားတယ်ဒါဖြင့်ဒီလောက်ဒီလင်းလင်းမြန်မြန်ကျူးပေးတဲ့လို့ပေါ့ဗျာ ရှင်းရပါဗျာဒါဖြင့်ဒိဋ္ဌာဓမ္မအကျိုးပေးတာပထမဆုံးပဲဥပဒနာရှုတယ်ပထမဆုံးကဘယ်အချိန်ကျိုးပေးပါလဲဒိဋ္ဌာဓမ္မအကျိုးပေးတယ်လို့ဒကာဓမ္မတွေကမှတ်ထားပါဗျာဒိဋ္ဌာဓမ္မဆိုတာဘယ်လိုပါလိမ့်မလို့ဆိုတော့ယခုရှုတဲ့အချိန်ကစပြီးခုနှစ်အတွင်းဒီကျုံးပေးတဲ့ခုနှစ်လအတွင်းအာဒီခုနှစ်လမှာကျုံးပေးတဲ့အဲ့ဒါသူစွန့်ရည်သတ္တိရှိတယ်ဗျာ
Pramazora Baramagin, Juve Bungu, Kanta like the Yetaboja. Tajam Garamari, Tibia Shuba, Shuba, Surausa, Dibramazom Yamia Bom, no kindly. Dibramazom Yamia Bom, no kindly, Ula Mayale. Dabin Dibramazogu, Siafuniga. When I jump, Bose Jambali, Pramazoga. Upadana Brahmazola Pshet. Mia Sung Brahmazola Pshet. Dana Guzo Dele, Dana Guzo Brahmazola Dele Duga Miet. Dila Guzo Brahmazola Go. Tamadha Brahmazola Go. Kaumi Dabiyan Upadana Brahmazola. Miet Dele Sura Dilo. Chubi Duda Zumbo. Dabha Baja. Dabiyan Upadana Jajaj Shubja Jajaj Shubja Sura. Dizo Ha Yen Zumbo Re Sobe. ဖြစ်ပြရင်ဆုံးမြင်တဲ့ဇောပဲမှန်ပါပါဘုရားဖြစ်ပြရင်အရင်ဆုံးမြင်တဲ့ဇောဖြစ်လေတော့ကြောင့်ဒဂရမတို့သူချုပ်ပြီးမှဒုတိယဇောကမြင်တာကိုရှင်းမလားရှင်းပါဘုရားဒုတိယဇောချုပ်ပြီးမှဖြစ်ပြကိုတတိယဇောချုပ်ပြီးမှတပည့်ကြအဲရုဒ္ဓဇောချုပ်ပြီးမှပြေသမဏဇောချုပ်ပြီးတော့မှန်ပါပါသရမဇောကဖြစ်ပြမြင်သရမဇောချုပ်ပြီးမှတတ္တမဇောကမြင်တယ်ဆိုတော့ကျွတ်တမှာဥပဒနာရှုတဲ့စိတ်ကုန်သွားသဘောကျအဲ့ဒါကိုအကျိုးပေးရကလားဆိုတော့ပထမဇောကဒဂါရမတွေကိုအကြောင်းတရားဆိုင်လို့ကတ္တေအန္တရေတွေတွေ့မဲ့ကြောင်းတော့သူကအကျိုးပေးပလိုက်သူကပထမဇောကအကျိုးပေးနေတော့ကောင်းကျိုးပေးနေတော့ဟိုအရေကမလာနိုင်တော့သဘောကျ ဒါရင်ပရမဇောဒီတရားဓမ္မတွေဟာပြစ္စုပန်အကျိုးဆိုင်လို့ပြောပေါ်လာမဲ့ကံမျိုးကိုလေပရမဇောကအကျိုးပေးလိုက်တဲ့အတွက်ကကွေရပါဘုရားတပည့်ကြဒါရင်ပရမဇောလှုပ်ထိုက်မလှုပ်ထိုက်ပရမဇောကိုဖြင့်ကြိုးစားပြီးဒီကာလကိစ္စပါပရမဇောလာလို့ရှိရင်လေအလေဆုံးငါးခုပေါ့လာမှာပဲမလာပါနဲ့ဆိုလို့ရရဘုရားဘုရားလေဆုံးငါးခုကတော့ နောက်မှာအကျိုးပေးဒီသရမဇောကတော့ကံထိုက်တဲ့အတွက်ဒုတိယဘဝအကျိုးပေးအလေဇောငါးချက်ကတော့တတိယဘဝကဆိုင်နိဗ္ဗာန်ရသည့်ဘဝတောင်သူအကျိုးပေးတယ်။ဒါရင်ပရမဇောကရခုဘဝဟုတ်ပါဘူး။ဟောဒီတတ္တမဇောကဒုတိယဘဝဒုတိယဘဝအကျိုးပေးတယ်။အလေဇောကတတိယကဆိုင်နိဗ္ဗာန်မရမရှိဘူး။လူသွားရအရိပ်ပါလို့လိုက်နေတယ်လို့မှတ်ပါ။ ဒီဘဝတွေကပထမဇောနောက်ဘဝတွေကဒီတတ္တမဇောနောက်ဘဝတွေကရှင်းမလားနောက်ဒုတိယဘဝတွေအလေသောငါးစက်ကတတိယကဆိုင်နိဗ္ဗာန်ရသည့်ဘဝတောင်သူတို့အကျိုးပေးမှာရှင်းမလားပထမဇောကဒီဘဝတွေရှင်းပြီနော်ပထမဇောက ဒုတိယဘောဒုတိယထည့်ပေးဒုတိယဘောနောက်နောက်တေကရှည်ကြီးကိုတတ္တမဇောကဘယ်ဘောအကျိုးပေးမလဲတပည့်ကြအလေဆုံးငါးချက်ကတတိယဘောကဆိုင်နိဗ္ဗာန်မရမချင်းချုပ်ပေးမလဲတပည့်ကြဒါဖြင့်ယခုဘောအကျိုးပေးမဲ့ဇောကဘယ်ဇောပါလဲတပည့်ကြယခုဒီကရမတွေ အမျိုးမျိုးဘုံဘုံတို့ကိုရောက်ရတဲ့ဖြစ်တဲ့အစရှိဒီပေါ့ဗျာကတ္တေကအမျိုးမျိုးရှိပေးဆက်အန္တရာယ်တစ်ခုတည်းမပေးအမျိုးမျိုးဘုံဘုံမရှိကြဘူးလားရှိပါဘူးအဲ့ဒါတွေကိုယခုဘုရားရောက်ခွန်ကြိမ်တဲမှာဘ누구ကကာကွယ်ပေးလိုက်ပဲဆိုတာယနေ့ရှင်းပြရှင်းပြတော့ဘာတွေ့ပါလိမ့်ဒါဖြင့်ရှင်းလားရှင်းပါဒါဖြင့်စစ်တို့ကလည်းငင်းကျေးဇူးရှိပါကဘ누구ပါလိမ့် ပထမဇောပဲဆိုတာဒကာရမတွေကမှတ်ထားပါဒါဖြင့်ပထမဇောလာရင်လည်းအလေဇောငါးခုကလည်းလာမှာပဲတတ္တမဇောကလာမှာပဲလာမှာပဲဆိုသဖြင့်ဥပဒနာရှိရင်လည်းဒီခုနှစ်ကြိမ်မပေါ်ဘဲနဲ့မနေပါဘူးသဘောကျဒါဖြင့်ပထမဇောစီမနေ့ကလည်းပြောခဲ့တယ်ဒီနေ့ထပ်ပြီးပုံစံချပြီးဝေဖန်ပေးပါတယ် ပုံစံချဝေဖန်ပေးလိုက်တဲ့အတွက်ဒီဃာရမတွေမှာအင်းဒီဥပဒနာပထမဇောမပေါ်ပေါ်တို့ကျူးစားမှာပဲလို့
ဖြစ်ပြနေတဲ့သူကပေါ်တော့တာဘောဘူးလားပေါ်လို့ရှိရင်လေသူတဲမှာပါတဲ့မဲ့တွေကအကျိုးပေးရင်ဘယ်တော့အကျိုးပေးမလဲအေးယခုနေ့ကစရေးခုနှစ်အတွင်းခုနှစ်အတွင်း ဒါကတိဆိုတာပေါ်လားပေါ်ပါဘူးဒါပြေဓမ္မတွေအမျိုးမျိုးဖုံဖုံတော့အန္တရာယ်တွေပါတွေကိုယခုဘဝကာကွယ်ပေးမှာဖြင့်သူပဲသဘောကျအမျိုးမျိုးသောကတ္တရာငရေတွေကြောက်เสียလန့်เสียတွေလာခဲ့လို့တရားဓမ္မတွေမှာကြုံလို့ရှိရင်တရားဓမ္မတွေဆရာဘုန်းကြီးကလက်နဲ့ကောင်းပေးတာလက်နဲ့ကောင်းပေးတာတော့ဟေးဒီပရမဇောဟာတန်မြင်ရမဟုတ်ဘူးနော် ဟုတ်လားအလုံးကိုကျိုးပေးတဲ့ဆိုတာသဘောကျဒါကြောင့်သူဒိဋ္ဌာဓမ္မဝေဒနိယကံလို့ဆိုတာဗာကံနဲ့ဒိဋ္ဌာဓမ္မဒိဋ္ဌာဓမ္မကျိုးပေးတဲ့ကံပဲဆိုတာဘုရားဆိုးကိုဆိုတာပဲရှင်းကြရှင်းပါကောင်းပြီဒါဖြင့်ပထမဇောတိဒိဋ္ဌာဓမ္မကျိုးပေးတဲ့ဆိုတာသဘောကျကြဗျာဒါဖြင့်ဥပဒနာရှုတိုင်းရှုတိုင်းပထမဇောပါရလံပါဘူး ပါရင်ပါရင်ကျွတ်တို့ဒီခုနှစ်ရက်တွင်ခုနှစ်လအတွင်းခုနှစ်နှစ်တွင်သူကျိုးဝဲကိုကျွတ်တို့ကိုယ်ပိုင်ရလိမ့်မယ်ဆိုတာကတော့ဖြင့်အမှန်ပဲသဘောကျဒါဖြင့်သူကျွတ်တို့ဥပဒနာဤအန္တရာယ်တွေကိုလည်းကာကွယ်ပေးမှာဟုတ်လားရောက်စရာလမ်းစရာတွေပြောစံကြဆိုစံကြမျိုးမျိုးဖုံဖုံတွေပေါ့ဗျာ အဲ့ဒါတွေကိုလည်းပရမဇောမရှိတဲ့ပုဂ္ဂိုလ်မှာကုသိုလ်ဝိပဿနာပရမဇောမရှိတဲ့ပုဂ္ဂိုလ်မှာမကားခွင့်နိုင်ဘူး။ဝင်လာမှာပဲ။ဝိပဿနာပရမဇောရှိတဲ့ပုဂ္ဂိုလ်ကြတော့ရှင်းမလား။ရှင်းပါ။ဒါဖြင့်ဒီလောက်ကိုဒကာဓမ္မတွေဒီကျူးစားလို့ရလိမ့်မယ်ဆိုတာကိုမနေ့ကတည်းကသတိပေးခဲ့တယ်။ဒီနေ့ကသတိပေးပြန်တယ်ဆိုတာဒီဒကာဓမ္မတို့အရင်တဲ့ဝရိယပို့ပေးပါလို့တိုက်တွန်းတာပ
Lavin, he remazoli, the Aramari, Udo Ramazoli, Jindi, Zoja, Guzaya, Ataya, Sisur, Bobla, Lavin, Gayaru, Guzaya, Ataya, Sidi, Udo Ramazove, Sura, Mataba, Libyan Tatamazoli, Duria Boma, Guzaya, Atayama. เลยซอเรกะตะเรียบัวกะสะบีมาตัวจุบีมาขึ้นเนี่ยตู้โกซาละตะเรียบัวจะมาตัวกูญีไปมากูดาเป็นจรุกูญีตะเกเรนเลนๆๆๆเป็นနိုင်เดอุสากูจุตุติเยมิจิบุล่ะเยจิรอตะกาไซเปซอบาเลยบ่ล่ะบ่ล่ะดาเป็นตะกาธรรมะรุปรมโซยีจิเลยซอละบ่ล่ะพี่ไกลดิปรมโซกะ เว้นไอ้จังตัวก็กัดดิบาริจอมเจตุปิ่นနိုင်ပါလိမ့်မလဲမေးဖို့မလို့ဘူးလိုပါဘူးလိုတယ်ဆိုတော့အင်းသူဒီကားလို့ဆိုလို့ရှိရင်ဖြင့်တတိထဲလိုပဲလို့ပဲအဖြေအကျံပေးရမှာတတိထဲလိုပဲလို့အဖြေအကျံပေးပါတယ်ဒကာဓမ္မတို့အဲ့တော့ဒီဒကာဓမ္မတွေမှာနောက်ဘဝတုန်းကဒီလိုလဲသာသနာတွင်းကလဲကျုံခဲ့ပုံကမရ ไม่ย่าတော့โหเด้กูปิゅถ่าเด้อกุตุกันนี่ก็ดีอเลยซ้องง่าเจ็ดเนี่ยอกุตุอเลยซ้องง่าเจ็ดนอกบัวเมียสว่าก็บ่เปียดาเรียนอกก็ไล่หนีไปหูล่ะไล่หนีโดจ้ะดกาธรรมฤาอปราปริยะสุดะอเลยซ้องง่าเจ็ดกันเนี่ยนอกก็ไล่อกุตุกันนี่ไล่หนีไล่หนีได้ด้วยอกุคันมาอุมันตะบงถ่าได้เลยเอ๊ะตัวเจ้าว่าดาเว้ยอะซั่วเปียงมวยก็ ဘာဖြစ်လို့တရားဓမ္မတွေကြောက်စိတ်တွေခဏခဏပေါ်နေရပါလိမ့်မလို့ဆိုတော့အိုးသူ့အကုသို့ကံပရာပရိယကံတွေကနောက်တုန်းကပြုထားတဲ့အကုသို့လေဆုံးငှက်ချက်တွေကနောက်ကလိုက်အဲ့ဒါကအကုသို့လိုက်လိုက်ရှင်းမလားဗာရင်းလိုက်အဲ့ဒီအကုသို့တွေကလိုက်နေတော့သူတို့အကျိုးပေးမလို့လိုက်မင်းတို့စီးပွားပြအောင်လူသေးအောင်ယောဂထူအောင် ဘဝမျိုးစုံကပြုတ်ထားတဲ့အပရာပရိယတွေကမလိုက်နေဘူးလားအဲ့ဒါကြွတော့ဘာနဲ့တားရမှာတုံးဆိုတော့မေကွန်းလိုးလာလိုက်လာတယ်မလိုက်လာဘူးဆိုတာတော့မမေးနဲ့တော့လိုက်တာသေးကြတယ်လိုက်တာသေးကြတယ်
ไล่ได้เจอတော့ဘယ်လိုไล่ได้เจอတော့ဦးနှုတ်မဲတဲ့ခါကျတော့ခင်ဗျားတို့ကြည့်တော့လင်းရှင်နဲ့ဆံကန်းနဲ့နေလာခဲ့ရတယ်ဘေကကလာမာဒီကောင်းတဲ့ရေလို့ဟုတ်ဘူးလားမကြရရဘူးတန်တေဖြတ်တန်တေခိုးတန်တေဝတ်တန်တေတိုက်တန်တေဟုတ်လားသေးတန်တေပဲအမျိုးမျိုးပုံမကကြီးကဝိုင်းနေတယ်ဆိုတာပြည့်တွင်းကလည်းကကြီးဝိုင်းနေလို့ ဟုတ်ကြစစ်ပြီးတော့လည်းကအမျိုးမျိုးတိုက်နေလို့မဆုံးနိုင်ဘူးလားအဲ့ဒါဘယ်ကံလေးကလိုက်လာလို့ဒီတို့မှဒီကြောက်ချင်းလန့်ချင်းအလုပ်တွေဖြစ်နေရပါလိမ့်မလဲလို့မေးဖို့မလိုဘူးဟောဒီအလေဆုံးငါချက်လိုက်နောက်ဘဝကဘဝပေါင်းများစွာကပြုထားတဲ့အလေစိတ်အကုသို့အလေဆုံးငါချက်ကနောက်ကလိုက်သူကတတရားဘဝကစားရေနိဗ္ဗာန်ရသည့်ဘဝတောင်လိုက်တတ်တဲ့တရားဒါဖြင့် တို့မှာကြောက်လန့်ပြီးဘေကကလမယောင်ခြင်းဝယ်ခြင်းနဲ့အင်းနေရတာစိတ်လက်ကောင်းမွန်ချပြီးနေရတယ်မရှိဘူးဘယ်နဲ့များချိုးပေးပါလိမ့်မလို့မမေးနဲ့ဒါတွေလိုက်ဘယ်တော့မှတွေလိုက်ကြပါလိမ့်နောက်ဘဝများစွာကတွေကလိုက်အဲ့ဒါကျတော့မှဒီလိုကံနေနောက်ကလိုက်နေတယ်ဆိုတာသဘောကျဒါဖြင့်ကံလိုက်တယ်လို့ရှိရင်ကံနဲ့တားမရ ရှင်းမလားပါလိုက်နေကံလိုက်နေကံနဲ့တားမရရှင်းမလားကံနဲ့လာတာကိုကံနဲ့တားမရမယ်ဆိုလို့ရှိရင်ဖြင့်တရားဓမ္မတို့ခုနှစ်နှုန်းကဥပဒနာရရှိတဲ့အခါမှာဖြစ်ပြမြင်မဂ္ဂင်၅ပါးပါဘူးရှုကျင်တဲ့စေတနာကောင်ပါဘူးလားဒါဖြင့်ဤထဲမှာကံလည်းပါတယ်ညာလည်းပါတယ်ရှင်းမလား ပါပါလေကံနဲ့ပါတယ်ညာနဲ့ပါတယ်ကံကသာသာတာဖြစ်နေပါတယ်ညာကတော့ဖြစ်ပြမြင်သောကြောင့်သူတတ္တိပဲရှင်းမလားတဲတကယ်ဆိုဗြဟ္မဇောတဲ့ပါလဲပါပါလေပါပါလေညာဖြင့်ဒီကံညာနဲ့ခမည်းတော်နောက်ကကံတွေကိုတားရမှန်ပါဗျာဘုရားဝိယင်းနေပါနဲ့တားရမယ်ဒီကံညာနဲ့တော့ဒီကံညာနဲ့နောက်ကလိုက်လာတဲ့ အလေဆုံးကားချက်ကံဒီပေါ့ဗျာအဲ့ဒါတွေဒါနဲ့မှမတားလို့ရှင်ဖြစ်ကုန်ဖြစ်အဲ့ဒီတော့ကိုဘုရင်ကရှင်းလင်းပြီးပြောနေတာကတရားဓမ္မတွေကအေးဆက်ဆက်နေမှာစူးလို့နော်ဒီလိုလိုက်နေတာမရှိလို့ရှင်လည်းခိုင်းနေကြပေါ့အခုတော့လိုက်နေတယ်ဆိုတာကလည်းခင်ဗျားတို့နှစ်ပေါင်း20တိုင်နဲ့နေလာခဲ့ပြီအထိတ်ကလည်းပဲနေပြီးခဲ့ရတာပဲ မေးရပါလားမေးရတယ်ဟိုဘုံတွေကဘာတွေကြတော့ငါရှင်ကိုယ်ရင်ကိုယ်ရပြစ်ပြီးပြေးကြမေးရပြေးရဒီကံတွေလိုက်တယ်ဆိုတာကသိကြပါလားအဲ့တော့အွန်တို့အနောက်ကအတိတ်ကံတွေကဘာကံတွေပါလိမ့်မလို့လို့မေးလို့ရှင်အကုသို့ကံတွေလိုက်တယ်သဘောကျဒါဖြင့်ဒီအကုသို့ကံတွေကို ဘာနဲ့တားမတော်လို့ဆိုလို့ရှိရင်ယခုဘဝဥပဒနာအားထုတ်တဲ့ပထမဇောတိဟုသောကံနဲ့ညာနဲ့တားပါဘာနဲ့တားကြမလဲရှင်းမလားရသဇေစာဘယ်နဲ့ကြောင့်ဆရာဘုန်းကြီးရေးပြီးပြောနေတယ်ဆိုတာကိုလည်းသိရပေါ့ဗျာသိပါဘူးအသံမလန်နေအမျိုးမျိုးဖုံဖုံခင်ဗျားတို့ကြားတယ်လို့ကြားလုံးဝနေရာမကြဘူးဆိုတာသိတယ်လို့သိနေတော့ อ๋อดูอกุตุกันไล่နေတယ်ဆိုတာပါလားပါပါဗျာပါလားတော့ဒီဆုံးကိုကျွတ်တို့အကုရပါပါဗျာဒါပြန်အတ္တရတနောနာထောဆိုတဲ့အတိုင်းမိမိပြုတ်ထားတဲ့ဒီဥပဒနာကုသိုလ်ပဲအကုကကုသိုလ်တွေမှာလည်းဒီပရမဇောပဲအခုရေးစိကာကွယ်ပေးမှာကပြန်သူ့ပဲရှင်းမလားဒါပြန်ဒီဥစ္စာမလုတ်ဖဲနေလို့ရှိရင်ခင်ဗျားတို့နောက်ကံတွေကထင်ဆိုကျိုးပေးပြန် သူကဒါလေးသူကကုသိုလ်ဘူးကုသိုလ်ဆိုတာဘာလို့တတ်တယ်ဆိုတော့အကုသိုလ်ကိုဖြတ်တတ်တယ်ကုသိုလ်ဆိုတာဘာလို့တတ်အကုသိုလ်ဖြတ်တတ်တယ်ဆိုတော့ဒါကသက်ရေးနေရောပေါ့အင်းဒီကုသိုလ်မရှိရင်သူကဆယ်နှင်းချုပ်ဘူးဒီကုသိုလ်ရှိရင်သူကဖြတ်တယ်မင်းတို့မလာခဲ့နဲ့ဆိုပြီးဖြတ်မပေးဘူး အဲ့တော့သူကဖြတ်ပေးမှာဧကံသေးရသားနဲ့မှကျွတ်တို့ကလက်နဲ့ကောင်ကိုယ်လက်ထဲကိုညံတဲ့ကိုဝန်းတဲ့မထားဘူးဆိုလို့ရှိရင်မင်းတို့နောက်ကလိုက်လာတဲ့ကံတွေချင်းလို့စီမံမယ်။
ရှင်းမလားနောက်ကလည်းလာတဲ့ကံတွေကဘာလဲရှင်းတယ်လို့စီမံလိမ့်မယ်အနာရှင်းတယ်လို့စီမံလိမ့်မယ်ဘယ်နှယောက်ရှင်းတယ်လို့စီမံနိုင်မလို့ဆိုတော့အတားမရှိလို့အစီမရှိလို့သူတို့ဝိညာဉ်လို့ဝင်တယ်ဟုတ်လားကိုရှင်းနပ်ရှင်းနပ်ဒါကြောင့်ခင်ဗျားတို့ကြာဘူးတဲ့အတိုင်းပထမဇောကဒိဋ္ဌာရမအကျိုးပေးတယ်ကွာသဘောကျအဲ့တော့အဘုဒ္ဓဗြဟ္မဇောကလည်းဒိဋ္ဌာရမအကျိုးပေးတာပဲ အဲဒီဟာကိုကိုးစားအားထားပြုကြလို့ဆိုတာခင်ဗျားတို့လုံးမရမယ်လို့မလို့လို့ရှိရင်တော့မလို့လို့ရှိရင်ဒီဆုံးပေါ်ကူမပေါ်ဘူးပေါ်လာလို့ရှိရင်လဲဇာနကုသိုလ်တဲ့သူထက်တယ်သီလကုသိုလ်တဲ့သမထကုသိုလ်တဲ့ဒါပြန်ဆက်ဆုံးကုသိုလ်လို့ဆိုရင်လည်းလား အဲ့ဒီတော့ဒကာရမတွေဒီဟာကိုများများဝန်းတယ်မှာပထမဇောကခဏခဏပေါ်ဖို့ဒကာသိုက်ရေးကြည့်ပါဦးရေးကြည့်တယ်ဆိုတာသဘောကျကောင်းပြီဒါဖြင့်ကျွတ်တို့ခင်ဗျားတို့ဒီဘယ်လိုနေကြဘယ်လိုထိုင်ကြမလဲလို့မေခွန်းထုတ်လို့ရှင်းဖြင့်ဝိပဿနာရှိနေမယ်ပြောလိုက်တာပေါ့ရှင်းမလားရှင်းပါဘယ်လိုလုပ်နေမလဲဝိပဿနာရှိရင်ဒီဇောကဆက်လာ ဒီဇောမပါဘဲနဲ့ရှိလို့ရတယ်ဒါပဲဒကာဓမ္မတို့တိဥ္စာရွတ်တွေ့ကိုးစားရအားထားရအရှေအကုသို့နောက်ကပါလာတဲ့အရာတွေကိုလည်းသူဖြတ်ဖြတ်ပြီသူကကောင်းချိုးပြီးတော့ပေးပလိုက်တပည့်ကြသူကဒီဘုရားမှာယူပေးမဲ့တရားဖြစ်လေသောကြောင့်လူကောင်နဲ့ကောင်ဖြောင်းတော့သူမလုပ်ဘူးကတ်သုံးကကြော်လွှမ်းနေအောင်ရှိဝဥစ္စာရနာတို့ဖွင့်ပြော ဒါပဲတန်တယ်ဒါပဲတန်တယ်နဲ့သူကဒုတိယဘုရားတော့မင်းကျိုးပေးတယ်မှာဆိုတော့သူမပေးနိုင်ဘူးမစွမ်းနိုင်ဘူးတဲ့ဒုတိယဘုရားကျိုးပေးဖို့တော့သူမစွမ်းနိုင်ဘူးဒုတိယဘုရားကျိုးပေးမှာလေဒီရှိနေဘူးတတိယဘုရားကျိုးပေးမှာဒီငါ့ဦးရှိနေဘူးအဲ့တော့သူစက္ကန်းနဲ့သူတပ်ပြီးကြရွှေညံတော်နဲ့ပြောတာသူကျိုးပေးဘူးဖယားမှသိတာဘူးကျတော့ကဘူးဖယားကြီးတတိယဓာတ်ရှင်လေလို့သာ ဒကာရမတွေဒီဟာအကူကြဆိုတော့သူဟောတဲ့တိုင်ဟောရတယ်။သဘောပါလား။အဲသဘောပါလို့ရှိရင်ဖြင့်တပည့်တော်တို့ဘာနဲ့ဒီကကြောင်လို့မှာတော့မေးရင်ဖြေထွက်ပါလား။ဘယ်လိုထွက်ပါလဲ။ဝိပဿနာပရမဇောပေါင်းများများလို့။ဖြစ်ပြနန်းနဲ့မြောင်လို့ရုံနဲ့။ဖြစ်ပြခဏခဏမြောင်လို့ရုံနဲ့။ဒကာသိုက်ဘာနဲ့နေလဲ။ ဖြစ်ပြခဏခဏမြင်အောင်ဆိုတော့ပထမဆုံးမြင်တာပထမဆုံးပဲဒုတိယမြင်တာကသဘောကျတတိယမြင်တာကတတိယဇောပဲဆိုတာသိကြပါလားဒါဖြင့်ပထမမပါဘဲနဲ့ဒုတိယတတိယသရုဒ္ဓသတ္တမမဖြစ်နိုင်ဘူးဆိုတာသဘောကျပါလားဒါဖြင့်သူစီကားလို့ဆိုလို့ရှိရင်ကံတအကုသို့ကံကိုတားတဲ့တရား ရှင်းမလားမင်းနဲ့ဆိုပါမယ်အကုသို့ကံကိုတားတဲ့တရားလို့ဒကာသိုက်ဆိုပြီးတော့ဒါဖြင့်ကုသိုလ်တွေပါပကေကလျာဏိဆရာယနိကံပင်ဝိဇ္ဇံတင်းနေကုသလားကုသိုလ်တွေဆက်စုပ်ွယ်ဖြစ်ကုန်လို့ပါပကေရုပ်မှာကုန်တော့ဓမေနောက်ကလိုက်လာတဲ့အကုသို့တရားတွေကိုစိန်တန်းတိဒီပထမဇောကဖြတ်တိုက်နောက်ကလိုက်လာတယ်မလာခဲ့နဲ့ကွာ သူဖြတ်တတ်တယ်မှန်ပါဘူးရှင်းမလားဒါဖြင့်သူ့ပဲကျတော့ဒီကိုးစားရအားထားရဆက်လောက်ရမယ်ဆိုတာဖြင့်ဒါယနေ့တိတိလင်းလင်းပန့်ရပါပဲရှင်းမလားဒါရင်ပါအကူကြမယ်ဥစုပရမဇောအကူအကူတွေနောက်ကရှိကြလားမရှိကြလားလို့မမင်းနဲ့မှန်ပါဘူးလူတိုင်းရှိရှင်းမလားဘယ်ပုဂ္ဂိုလ်မရှိဘူးလို့ဆိုလို့ရတယ် အကုသို့ရှိတယ်မရှိတယ်တရားဓမ္မတွေကိုဖြစ်စင်သာကူကြည့်ရင်းနှစ်ပေါင်း20တွင်ဘယ်လိုနေခဲ့ရလဲဆိုတာသာကြည့်ပြီးတော့ဘယ်လိုပြောကြအကုသို့တွေရှိတယ်တပည့်တော်တို့ဗျာဒီကသွားရကြောက်ရလမ်းရဟုတ်လားဒါနဲ့ပဲသာကြီးလာခဲ့တာပဲဖြစ်အဲဘယ်နဲ့ကြောင့်ဒါတွေတွေ့ကြုံရပါလိမ့်မလို့ဆိုတော့နောက်ကလိုက်လာတဲ့ကံတွေရှင်းမလားနောက်ကလိုက်လာတဲ့ကံတွေကိုဒီက
मैं मजा खमियारो तुरु छेनरे चुप ले मारे को जाया तू उठा मा जा माला खोदू जी विभू पादना सो रे जाऊ दगा मारे นอกกะไล่ลาได้กันนี่ก็တော့ဖြင့်မနေလာပါဘူးနောက်กะไล่ลาได้กันนี่ก็တော့မနေလာဘူးပေါ့ဗျအဲ့ဒီกันนี่ကိုမနေ့တားလိုက်တော့ဒီပုဂ္ဂိုလ်ဒီဘွားမှာလည်းရမ်းတာဖြစ်မဲ့တောင်ဖြစ်ဆိုနိုင်မလားဟိုနောက်กะไล่ลาได้กันนี่လည်းဘွားကလည်းလူမိုက်ကြည့်ဖြစ်ခဲ့တာအတိတ်ဘွားကလည်းလူမိုက်ကြည့်ပဲအဲ့ဒီလူမိုက်กันนี่ရခုရတဲ့မက်ကဖြတ်ချိုက် ဒီဘဝမိုက်ထားတာတွေကိုလည်းယခုဘဝကမက်ကတဘောကြနောက်ကိုတန်ခရာရေလို့မက်မရသေးလို့မိုက်လက်တန်တွေကိုလည်းသူကဖြတ်တယ်ဒီမဲ့ဆောကဖြတ်တယ်ရင်းနေလားဒါဖြင့်ဩဒီလိုပုံကိုယ်တွေချောက်လိုက်လို့ရှိဖြင့်တို့ဒီကားလို့ရှင်ကိုးစားရအားထားရရှိလက်ကင်တွေ့ပြီလို့ဆိုတာဆုံးဖြတ်ချက်ဖြတ်တဘောပါလား นึกดาวิญญาณกูกัดยีได้มาจုံซอไปเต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 เ
ကောင်းမကောင်းရင်းအားပေးတယ်ပြည့်စုံသေးရသဘောပါတချို့တွေရောတွေရတာဒီဘဝကံကလည်းကုညီလိုက်နောက်ကံကလည်းအကျိုးပေးလိုက်သဘောကျဒါပြန်နောက်ကံကတရားဓမ္မတွေလိုက်လာတာသေးကြတယ်သေးကြပါဘုရားဘုရားဒီဘဝမှာဒီကံမျိုးပဲကုပေးလိုက်မယ်ဆိုတော့ဒီချိန်မှာဒီနိုင်မှာပဲ ဒါကြတော့ဒုက္ခရောက်တဲ့ပွဲတွေမတွေ့ရဘူးဘုရားအဲ့ဒါအကုသို့အကုသို့မလာလို့ပေါ့ရှင်းမလားရှင်းမလားဒါပြန်တားမဲ့ကုသို့မလာလို့ပေါ့ရှင်းမလားဒါပြန်ရှင်းပေးတာဒီဘဝကံကအပြူကြီးနောက်ဘဝကံကတကယ်ရှင်းပေးရှင်းမလားဒီဘဝကံကတော့ဗါတဲ့အပြူကြီးပေါ့အကျိုးပေးတာကတော့ နောက်ကံတွေကယူပေးတယ်ဆိုတာသဘောကျအဲဒီဘုရားနောက်ကံတွေကအကုသို့ကံလာတယ်ဒီဘုရားအကုသို့ကံပရမဇောကလည်းကူညီလိုက်မယ်ရှင်ဒီပုဂ္ဂိုလ်မချတော့ဘူးအကုသို့ယူပေးရှိုက်တာသဘောကျဒါပြန်သူ့မှာအကူကြီးကင်းမဲ့နေတယ်ဒီဘယ်မရဘူးလားအကုသို့အကုသို့ရှင်းတာကူတော့တယ်တားပေးမဲ့ကံလာတယ် ဒါဖြင့်ဒီကရမလေးကြတော့ဘယ်လိုဆရာဘုန်းကြီးတို့ကဖရာတို့ကဘယ်လိုဟောရသလဲမင်းတို့အကုသို့ကံနေလို့ရှိတယ်ကွာမှန်ပါဗျာဒါနဲ့တောကြကွာမှန်ပါဗျာရှင်းမလားအကုသို့ကံကတော့မရှိဘူးလို့သွားယူလို့တော့မပေါ့မှန်ပါဗျာတပည့်ကြလူတိုင်းရှိရှိပါဗျာလူတိုင်းရှိတာကိုဥလာဘုရားငဲကြည့်မယ်ဟုတ်လားဥလာဘုရားဥမာမဲ เออเสร็จแล้วมาขะเหมียดิเป็นนิดนี่แกยะตรอ้าจ๋าอีจ๋าจะมาอุทธิ์ตัวละ3เนี่ยมาแล้วนี่แกยะละไปซินเนี่ยมันน่ะเนี่ยอุล่ะเนี่ยน่ะเอาเอ้ยเตียงเงินน่ะไปเอาชื่อไม่กลางกลางเนี่ยเลยโดจ๋าดิล่ะโดจ๋าป่ะนอกตะกันซ้อเอียไปซินน่ะเลยชั่วจะปิ๊ดจันเนี่ยไม่กลางกลางเนี่ยเนี่ยละเลยโซ่จะไปซุมันน่ะแต่เนี่ยป้องโดจ๋าไปไม่สนใจมั้ยล่ะไม่สนใจครับถ้าเบิกกันนี่ก็ชูไปดิ နောက်ကံလေးနော်နောက်ကံလေးကယူပေးနေတယ်အင်းဒါဖြင့်သူတို့နောက်ကအကုသို့ကံလေးရှိလေလားမရှိလေလားလို့တွေးဖို့လိုသေးလားမရှိပါဘူးဗျာဒါဖြင့်တပည့်တော်ရေခုတိုင်တိုင်အသက်မသေးရှင်ပေးကြလာနေတာဘယ်နဲ့ရောက်ပါလိမ့်မယ်ဖရာနောက်ကံလေးကတော့သေးကြပြီဖြာခင်ဗျားတို့ထိုက်တန်တယ်လို့ကုသို့လေးရှိတယ်မရှိဘူးလားထိုက်တန်တယ်လို့ဘုရားမစောရှိနေတယ်အဲ့ဒါလေးကကူထားတာ အခုတော့အဲ့ဒီကကြီးတဲ့ကံကြီးတစ်ခုကိုဆရာဘုန်းကြီးကပေးပြန်တယ်။သဘောကအကြီးတဲ့ကြီးဆုံးကံကြီးဆိုတော့သူမဲဆုံးပေးတာ
ไม่ใช่เหรอหุกันนี้เนี่ยตองมาไถ่ตันเราตันไหนซีไหนได้ล่ะเว้ยล่ะกูอ่ะดีกันนี้เสร็จแล้วเป็นอะไรโหกินได้เนี่ยเนี่ยกูนี่ยาเลยมั้ยเสร็จแล้วไม่ได้จ้ะกูอ่ะเอ้อเราจะบะการะมะฤทธิ์เทศาပြောว่ะดิเอ้อเดี๋ยวซะဖြင့်กูจะอย่าอัธยาสิอัธยาตะนอนน่ะท้อเสร็จดิกูซิกูอากูอ่ะเราหมูอัธยาตะนอนน่ะท้อดิ มิมิจุถ่าได้กุตุอกุตุกุตุโกตาอกุยะมั้ยลูกพะยะเทศาฮ้อล่ะเอ้อดิโซกูอากูดิโซกะอยู่ๆลามาละชุมาลามาตบอปะไม่ใช่งูกงล่ะได้ผิดๆชุได้ชุได้ไม่ซ้อล่ะไม่ซ้อล่ะยังติกะซะล่ะติมะผิดไปเนี่ยนึกกะตบอปะ ဒါပြန်ဥပဒနာရှုပ်နေတဲ့ပုဂ္ဂိုလ်ဒုတိယမှာဖြင့်ဘယ်လိုပဲနောက်ကအကြောင်းရင်းရတဲ့ကံဒီလာစေကမူသူကတာမတားပဲအဲဒါမှသေချာသေးရင်ねခင်ဗျားတို့ကအကာအကွယ်မယူဘူးဆိုရင်အားလုံးတရားဓမ္မတွေကိုယ့်ကိုယ်ကိုမသနာတဲ့ပုဂ္ဂိုလ်အဖြစ်ဒီဥပဒနာခေကောင်းကြီးကိုလွယ်သုံးစားလုပ်တယ်ဆိုတဲ့အဖြစ်လေးသိရမှာ မသိမယ်ဘုရားကဲသဘောပါဒါပြဒကာရမတို့ဒီဥစ္စာတော်တော်အရေးကြီးလို့ပြောနေတယ်ဆိုတာကသဘောပါရှင်းပြီနော်ကောင်းပြီဥစ္စာဒီဥစ္စာခဏရလိုက်ပါကံခင်ဗျားတို့အရေးကြီးတဲ့ခါကျတော့ဒကာရမတွေကအင်းပယိတ်တိရွတ်ကြတယ်ဒကာသိုက်တို့ကမှန်ပါဗျာရရတော်ဆိုတော့တော်မလို့သတ်တော်မလို့သတ်တော်အဂိတဝဥရကတော်ဝနမေးကြလာ အဲဒါရေရွရုံနဲ့ဒီဟာတွေဒီကားလို့ဆိုလို့ရှိရင်ဖြင့်အင်းဒီတော်တွေမှာလွတ်ရပါလို့ဤပြောရပါလားတော်တွေမှာလွတ်ရပါလို့ဤဆိုညာတော်လဲကိုယ်တဏ္ဍာမဟုတ်ကွာဒီတုံးရှိနေမယ်ဆိုပဲလက်တဘောကြဒီတော်တွေမှာလွတ်ရပါလို့မင်းတွေမှာလွတ်ရပါလို့ဟုတ်လားတခုပဲမှာလွတ်ရပါလို့ဆိုထမ်းရတော်လဲမိမိတဏ္ဍာမှာပဲဒီတော်တွေ ဒီရှိနေမယ်ဆိုရင်ဖြင့်လောအောင်ဘယ်လိုလုပ်ကြအဲ့ဒါကြောင့်ခင်ဗျားတို့ပြောရတယ်ကိုင်းဓမ္မတို့ရသတော်ဟာကိုမရတဲ့ပုဂ္ဂိုလ်တော်တော်ရှာဟုတ်လားအဲ့တော့အတ္တဓမ္မတော်ဟာဆိုတာပါရမီမတူတော်တရားဘေးမှလေးကောင်းရှင်းမလားရှင်းပါအတ္တဓမ္မတော်ဟာဆိုတာဘာပါလိမ့်မတူတော်တရား မသူတော်တရားဆိုတာကိုယ်ဝန်းထဲမှာသူတော်ပြည့်ရှိကိုမတရားခြင်းလူခြင်းဘုရုသေးတာကြိုက်တယ်ဘုရုဘက်ကနိုင်တာကြိုက်တယ်ဘုရုနဲ့တော့ခင်လို့ဘုရုတော်မုံလို့ဒါမသူတော်စိတ်တွေဝန်းထဲရှိဒီဘေးကဒီဘေးကင်းရပါလေရှင်မကိုယ်စိတ်ထဲရောက်မသူတော်စိတ်ကကိုယ့်ရဲ့ထဲကိုယ်ဝန်းထဲရောက်နေတော့ဘေးကင်းရပါလေဆူတောင်းတာကအမှားဖြစ်ကိုယ်ဘေးကင်းနေတယ်ဝန်းထဲကိုရောက် ไม่อยากรู้ล่ะだเป็นอัตตธรรมตัวว่าลูกโซดะธรรมะนี่วนเดมามันไม่ใช่มาครับใช่มั้ยล่ะอัตตธรรมตัวว่ามตุรเตยเบ้มาลีกองมตุรเตยเบ้มาเลื่อยไปเลยเสียมตุรเตยอ๋อเอ้อนี่ฤษดาเนี่ยบรุเตยเลยบรุชินเลยรู้อัศชื่อในนี้มั้ยเสียตุรเตยล่ะมตุรเตยล่ะเอ้อล่ะเบยอกนี่ တပည့်တော်သူကဘေးလွတ်ရပါလိမ့်လို့လုပ်လိုက်သေးတယ်။သူဝန်းနဲ့ရောက်တယ်။တဘောကြ။ဒါပြန်အာသရမတော်ဟာဆိုတာဒီဝန်းနဲ့ရောက်နေလို့ရှိရင်သူလဲဆိုးရတဲ့တရားတမျိုး။ရှင်းဆက်လိုက်ပါဦး။အာသရမတော်ဟာပြီးတော့ရှေ့ပါတော့။အပန်ဒိဋ္ဌိတော်ဟာအမြင်မှားတဲ့ဘေးမှလူကောင်း။အမြင်မှားတဲ့ဘေး။တဘောကြ။ အာပန်ဒိဋ္ဌိတော်ဟာဆိုတာဘာပဲတဲ့အဲ့အမြင်မှားဆိုတာကခင်ဗျားတို့ခန္ဓာကိုယ်ကြီးကအနိစ္စကြီးဒုက္ခကြီးအနတ္တကြီးအတုပကြီးအဲ့ဒါကိုတခါတည်းမုံစရာဖြစ်လာရင်အမြင်မှားပြီခင်စရာဖြစ်လာရင်မြင်မှားပြီအဲ့ဒီအမြင်မှားတဲ့ဘေးကလည်းခင်ဗျားတို့ဒီဟာဝန်းနဲ့ရောက်နေပြန်လို့ရှိရင်ခက်တယ် ခင်ဗျားတို့ကတော့ဘေးလောက်အောင်လို့ပြောတာပဲသူတို့ကဝန်းထဲရောက်နေရင်မလွယ်ဘူးလွယ်သေးရဲ့လားဒါဖြင့်ဒီနှစ်ခုကိုမူတည်ပြီးပြောပါမယ်ဘုရားရဟန်းမတွေဝန်းထဲမှာမကြံမကြာရှိနေတဲ့က
Akarama Dova Sure Maduro Dia. Akaniri Dova Sure Lugamakam Tenere, Mimare Dia. Shema Akarama Dova Sura Badiare Maduro Dia. Do you say Varigovia? Gavaja Akaniri Dova Mimar Sura Gare. The Garamaru Pibia Shi and a Pibia Gumamim. Dababetanara. อาตันนี่โดวาสระอเมมมาเรเปดินกูล่ะกูเจินน่ะบ่ะมาดูรอเรียเวเนอเมมมาเรเปดินน่ะกูวนเนี่ยมาเค้าเนี่ยรู้ชื่อเนี่ยแม้รู้สุรุจิเนี่ยปันไลด์ผู้ใหญ่ฮอดถ้าวนเนี่ยยกแต่บ่ะลูกดูใจเสียบ่ะพี่รออยู่ในนี้งาเทียนตูเทียนโหลุมุ่งดีลุชื่อหึล่ะดาเรอเมมมาเรกูล่ะ ແລະພິເພດຍົກຊາເວນິດສາຍົກຊາເວຊິດສາແລະບໍ່ຊິມົງຍາແລະບໍ່ຊິພໍມານຍາມາອຸສາປຸຣິຊິດແລະບໍ່ມົງແລະສາແລະອຽມມາບໍ່ລະມາດຽມມາແລະດຽວລະວົນແລະບໍ່ຊິບໍ່ລະດັ່ງນັ້ນອັດທະລະມະດໍວາອັດທະລະທິດໍວາຍົກຊາອັດທະລະມະດໍວາອັດທະລະທິດໍວາຕະບໍ່ຈາບໍ່ລະ อัตตรมะโดวาเนี่ยอัตตนิธิโดวาอัตตรมะโดวาဆိုတော့ဝင်နေမှာမတရားတဲ့စိတ်အဋ္ဌံလေးโดวาဆိုတာကမိမိခန္ဓာကိုယ်ကြီးဝင်ငါသူထင်းနေတာသူတော်ကိုယ်ရောက်ကြတဲ့မိန်းမတွေလို့တကယ်ထင်းနေတာအနိစ္စရုပ္ပါဒအတုပါဒပြောက်ဒီလိုထင်းနေတာကအဋ္ဌံနိธิโดวาရှင်းမလားနာနဲ့ခုရှင်းနေလို့ရှိရင်ဂါရမတို့သူတို့ပန်လိုက်ပါတယ် ဘာလိုက်ဆိုရဆွဲရတယ်သူတို့ကကုသိုလ်တရားတွေလားအကုသိုလ်တရားတွေလားတခါလေဒီဘက်ကဓာတ်လို့လန်တို့ပင်နှတ်တို့ဆိုရမကောင်းတဲ့အကုသိုလ်ကျူးသေးတွေဟာသူတို့ရှိမှလားသူကဆွဲရင်းနေလားသူကဘာနဲ့ဒူတော့ဒါကတန်ရင်းတွေကတခါတည်းဒီဝင်ကတ်တယ်တန်ရင်းတွေကဒီဝင်ကတ်တယ်အဖို့ရှိလို့လားအဖို့မရှိ ဒီကတန်လိုက်တဲ့ထားတယ်နဲ့တန်ရင်တက်တယ်ကဒီကနေဝင်လာကြရှင်းမလားကောင်းပြီဒါဖြင့်ဒီနှစ်ခုဟာဒကာရမတို့ဒုစိတ်ဆယ်ပါးဆိုတဲ့မသူတော်တရားအနိစ္စဒုက္ခအနတ္တရှိရနေအနိစ္စဒုက္ခအနတ္တမမြင်တဲ့အတ္တန်လေးတွေတော့အမြင်မှားတဲ့ဘေးရှင်းမလားပါဘေးတယ်ဗျာ နှစ်နံပါတ်ကမသူတော်တရားဘေးနှစ်နံပါတ်ကမသူတော်တရားဘေးနှစ်နံပါတ်ကမသူတော်တရားဘေးဒီနှစ်ခုဝင်နေရောက်နေလို့ရှိရင်တန်လိုက်ဒါဖြင့်ဒီကတ်တွေဒါပဲလံပဲသင်္နာပဲမင်းပဲဆိုပဲသခိုးပဲဆိုတာတွေသူတို့ကဆွဲတာ ဒီရယနခုကတန်လိုက်ကိုဒါဒီဆွဲယူလိုက်ရှင်းမလားဒါဖြင့်ဒကာရမတို့ဘေးကဟာကြောက်เสียလားဆွဲတာကြောက်เสียလားဆွဲတာကြောက်เสียလားတကယ်တိုက်သေးချာမှတ်ပါဦးလာဘူးရောအဆွဲတာနဲ့အလာရဘယ်ဟာကြောက်เสียကောင်းအဆွဲတာကြောက်เสียကောင်းတယ်ဆိုတာကတော့ကိုသေးကြတယ်အဆွဲတာကဘယ်လိုပါလိမ့်များ ဟုတ်ပြီအတ္တရမဒေါဝကစပါဗါတယ်အတ္တရမဒေါဝအတ္တန်ဒိဋ္ဌိဒေါဝအတ္တရမဒေါဝမသူတို့တရားအတ္တန်ဒိဋ္ဌိဒေါဝရောက်ကြရင်ရှိနေတယ်မိမ့်မရရှိနေတယ်ခြင်းနေတယ်အနိစ္စဒုက္ခအနတ္တကိုအဲ့ဒီလိုအမြင်ကမှားမလို့ဗျာအဲဒီတရားနှစ်ခုကဝန်းနေမှာအမြူတေးပါပဲသံလိုက်ပါ သူတို့နှစ်ခုသာရှိနေမယ်ဆိုရင်ဖြင့်ဒီဘက်ကဟုတ်လားငမကောင်းပါတယ်ဘေးအန်စီပွားရေးကြောင့်မြည်တဲ့ဘေးအဲ့ဒီနာဘေးလူမုံများတဲ့ဘေးဝိုင်းပြီးကြတာနှိမ့်ဆက်တဲ့ဘေးမသိမ့်ဘေးအဲ့သိရင်လို့သိရတယ်လားဆွဲယူတာဖွဲ့ပါဗျာတပည့်ကြမယုံရင်ခင်ဗျားတို့ကြည့်ဒေါသလူတယောက်ကဒေါသကြည့်ပြီးဟိုရန်ဒီရန်နေတယ်ဆိုလို့ရှိရင်ဖြင့်အရက်က ဝိုင်းပြီးကြလာဒီကောင်တဲဆိုးတဲ့ကောင်ကဒုတိယလုံးကဝိုင်းရိုက်ကြဆိုပြီးကြလာတချို့နေရာအယိုက်ခံရဘူးအဲ့ဒါဒိဋ္ဌာရမအကျိုးပေးတယ်
ตุ๊ดดอดดอดคนจริงปฐมโซอ่ะวินชุบไปเย็นมีล่ะเอ้อเอ้อมะดูรอเรียตุ๊ดตานะมะดูรอเรียชินนี่ล่ะเบิกอ่ะมะดูเชี่ยมล่ะดะลောက်ซูล่ะเลยกันวายใหญ่ซะรอตะการะมะนี่วายลาดาเรียดะลောက်ซูล่ะลูกดะลောက်ซูล่ะเรียอ่ะขอดาดะลောက်ซูล่ะเรียมาขอยังวายดิยัดจ๋าบ่ลาบ่มล่ะบ่เพียงบดุว่าขอดาโห เอ้บดุลงปาลีเยซังบ่ล่ะชินนี่เนาะดูเมียจักล่ะเอ้อดาဖြင့်เบ้กหลูတွေကိုจောက်เสียเบ้กอันตรายจောက်เสียล่ะอซวยกัดရှိတယ်တရားจောက်ออกมาตบอจักล่ะခင်ဗျားတို့မသိလို့ဝေဖန်ပြောနေခင်ဗျားတို့อ่ะဒီဥစ္စာยုတ်နေ อาตารมาโดวาอาตันติโดวาโดดอดาเรยตกว่าอันตรายเกี้ยงวุ่นเน่นอตุกะทาရှင်းมะล่ะวุ่นเน่ตุกะทาดอดะการะมะติตุกะบาดัดเน่ตุตระตันไลดะเน่ตุตระดะลောက်ซูละเรลุโซบิเดียไว้ใหญ่ตุกะกุมลาจะดาละมะก้าวดาเรกุมลาอูละရှင်းมะล่ะดาเรดะการะมะโดวุ่นเน่มากัดจ่อฉินลุฮ้อล่ะชี้จะลุရှင်ดีเตียนะคู่เผ่มาตันไลเผ่ยดิตันเอ็งนี่ลาอูมะล่ะ ตันไล่ไปดิตันเองนี่ลาอูมล่ะตันไล่ถ้าไม่เผยรู้สื่อยังดาဖြင့်ခင်ဗျားတို့ပြင်မက်ကကြောက်အောင်မလားအတွင်းကနှင်ဖို့ကိုရေးရှိသလားရေးရှိပါဘူးခင်ဗျားဘုမဟောပြီတော့တယ်ဟမ်ခင်ဗျားတို့ကပြင်နာတာကြောက်နေတာအတွင်းကခေါ်ယူလို့လာတာပါဆိုတာပေါ့ဗလားဒါဖြင့်ခင်ဗျားတို့ပြင်မကြောက်ပါနဲ့အတွင်းကကိုနှင်ပြစ်ပါ อตวินก็หาจอกไปจอกเสร็จจอกตีนในเรื่องนี้นึ่งเนี่ยใช่มั้ยล่ะดาเพียงเค้าเนี่ยรู้อจอกล้วยดิเบี้ยจอกฟ้วยเลยจอกครับตะกาไตบ้านน่ะเลยเบี้ยก็จอกนี่แหละตะกาธรรมะเนี่ยซ้วยได้หรือเปล่าครับ ดาเนี่ยซ้วยได้ลูกอ่ะวนได้อย่างเนี่ยตัวขออยู่ได้ษาเค้าเนี่ยลูกอ่ะโหอ่ะไปเนี่ยตาลูกอย่าบ่ล่ะดาตู้ทุบไปเลยลาบ่อุ้มล่ะครับดาเนี่ยอี้ชื่อดากะเบ้กูกาแกวบ่เนี่ยตู้ทุบผิดผู้เบ้อ่ะยี้ชื่อรู้มั้ยเตียบ่ไปတော့บ่ได้กูล่ะเอ้ตู้ทุบไปอ่ะตู้ทุบไปอ่ะมั้ยแกกูล่ะกูเนี่ยจักจัก ဒါနဲ့သူကအခုလိုတရားအတ္တဓမ္မမသူတော်တရားအတ္တဓမ္မဒိဋ္ဌိအမြင်မှားတာအဲ့ဒါမသူတော်တရားဆိုတာကဒုစရိုက်ရှယ်ပါအတ္တဓိဋ္ဌိတော့အမြင်မှားတယ်ပဲဆိုတာကတက္ကဓိဋ္ဌိဟုတ်လားမိစ္ဆာဒိဋ္ဌိပေါ့သူကဒါဖြင့်ဒုစရိုက်ရှယ်ပါနဲ့မိစ္ဆာဒိဋ္ဌိဝန်းထဲမရှိမှဘေးကကတ်တယ်မလားသူတို့နှစ်ခုရှိနေတော့ ลามาหัวหลาลาตูก็ซวยแล้วดาเนี่ยโหจ้องมาล่ะตูจ้องบ่ล่ะธรรมะนี่ดาเนี่ยตูตื่นมาบ่อุล่ะเว้ยอ่ะครับตูมันเนนดอบ่ไม่ดอบครับเอ้ดาจ้ะแกดาเนี่ยเว้ยก็ยันนี้นะครับเอ้เนี่ย 3 ဘယ်ကြောက်เสียကောင်းဟင်အပြင်ကမလာပါစေနဲ့အတွင်းတော့ဖြစ်ရှင်သလိုဖြစ်ပြစီဒီလိုကြလားသဘောကြမလားအပြင်တော့အပြင်နေတော့ပြန်မလာပါစေနဲ့ဟုတ်လားအတွင်းမှာတော့ပြန်ရန်နေရှိမှန်းကလည်းမသိတော့ဓမ္မတည်းဒီအတော်ပဲအမြင်မှားမှားဘူးလားဒါဖြင့်ဒီနေ့တရားမှာခင်ဗျားတို့အတွင်းရန်ပြန်ရန်ဆိုတာပေါ်ပြီပေါ်ပါဘူးဗျာဒါဖြင့်အတွင်းရန်နဲ့ပြန်ရန်ဘယ်ရန်ကြောက်အောင်မလဲဘယ်နဲ့ကြောက်အတွင်
ये मी मैं खुद मशीन में जाऊँ तो
ဒါလေးဒီရန်ခုကအတ္တရမတော်ကဆွဲအတ္တရိဒီတော်ကဒါပြန်ဒုစရိစေဘာနဲ့မိစ္ဆာဒိဋ္ဌိကဒါလေးဆွဲတာပဲဒါလေးဆွဲတာဒီရလေးဒီကားလို့ရှင်အတွန်းဝင်လာကြဝင်လာကြဒီပုဂ္ဂိုလ်တည်ရှင်လို့တည်ရဟုတ်လားစိတ်ရှင်ကိုယ်ရှင်ချုံရဒီလိုမနေပဲဘုရားအဲ့ဒါကံမကောင်းကြောင့်မတင်လို့လားအဆွဲတာမနေနိုင်လို့လား ကံမကောင်းကြောင့်မတင်လို့မဟုတ်ဘူးအဆွဲတာကိုလက်ခံတတ်တဲ့တရားမနှင်မိလို့သဘောပါလားဘယ်တရားမနှင်မိတာပါလိမ့်လက်ခံတတ်တဲ့တရားမနှင်မိလို့ကိုရှုနေရသဘောပါဘယ်တရားမနှင်မိလို့လက်ခံတတ်တဲ့တရားမနှင်မိလို့ကိုရှုနေရသဘောပါဘယ်တရားမနှင်မိလို့လက်ခံတတ်တဲ့တရားမနှင်မိလို့ဆိုတော့ ဒါပြန်လက်ခံတတ်တဲ့တရားမနှင်မိလို့ဆိုတော့လက်ခံတတ်တဲ့တရားနှင်မယ်ဆိုလို့ရှိရင်ဖြင့်အခေါ်ရှိမှလာမယ်တရားတွေလာပါဦးမလားလို့မေးလိုက်လာအောင်မလားအခေါ်ရှိမှလာမှာပဲအခေါ်မရှိရင်ကဲခင်ဗျားတို့လောကီပုံတဲ့အရှင်ရှိမှယင်အောင်လားဒီအရှင်ရှိလို့ဒီယင်နေအောင်လားဒီအရှင်ရှိဘူးလာပါဆိုလို့ပါသဘောကျ သဘောကျသဘောကျဟိုလည်းကရမအေးတကြအမိုက်ပုံထားလို့ခွေးရှိလာอยู่တာကိုခွေးမိုက်လိုက်တယ်လို့မဆိုနဲ့ကိုမိုက်ပုံထားစမိုက်သဘောကျမလားဘယ်နဲ့ဆုံးမတကားသိရင်ဟင်ကိုမိုက်ပုံထားတာကလမ်းလေပုံထားတာခွေးရှိကလာอยู่တယ်ဒီခွေးကတော့မိုက်ပါလားဆိုတော့ခွေးမိုက်တာသာသိတာကိုကမပုံကောင်းနဲ့နေရာပုံထားတာတော့ရင်းနေလား ကဲဒါပြန်ငါရမတို့မိုက်ရှိရခွေးရှိစုတယ်ဆိုတာကသဘောကျဒါပြန်ကိုယ်တန်ကိုယ်တန်နာမှာရှိတဲ့မိုက်တွေနှင်လိုက်လို့ရှင်ခွေးရှိနေတယ်လို့ရန်ငင်းငါပါသဘောကျလားနေရာကျကြပါဒါပြန်ခင်ဗျားတို့ကောက်ကြော်နေရာဟောနေတော့ဒါကတ်ဆွဲတရားရှင်းမလားကတ်ဆွဲတရားကိုနှင်ကြလို့ဒီရန်ငင်းငါပါမကြောက်ပါနဲ့ မကြောက်ရမှာလေကတ်ဆွဲတရားကြောက်ကတ်ကိုမကြောက်နဲ့သဘောပါဒါပြန်ဒီကတ်ဆွဲတရားနှစ်ခုဟာမသူတော်တရားအမြင်မှားသဘောကျမသူတော်တရားရဲ့အမြင်မှားရဲ့မသူတော်တရားကဒုစိတ်ရှိပါအမြင်မှားကမိစ္ဆာဒိဋ္ဌိဒီနှစ်ခုကြောက်ပါဘုရားအဲ့တော့ဓမ္မရမတွေ သူဝနဲ့သူဟာရယောက်သူ့ကိုရောက်ရောက်ဟာရယောက်သူ့ကိုရောက်နေတော့သူနေတဲ့နေရာမှာသူ့နှင်နေတဲ့တရားသွင်းရမယ်ဟုတ်ကလားသူနေတဲ့နေရာမှာသူ့နှင်နေတဲ့တရားသွင်းရလိမ့်မယ်မသွင်းရင်ဖြစ်ပါမဖြစ်ပါမဖြစ်ရင်သူကမထွက်ဘူးတယောက်ထွက်ရင်သူလူလူပဲပြောင်းမယ်သူလူလူပြောင်းရင်သူ့ဘော်ရဲလာမှာပဲသဘောပါလား ဒါပြန်သူ့နှင်မပေါ့ကံဒကာရမတို့အဆွဲတာနှင်ကြပါစို့ဆိုတာကသဘောကျအဆွဲတာနှင်ကြပါစို့ဆိုတော့သူစီဟောရယောက်သူ့ပေါ်မှာနေတယ်ဟောဒီတရားနှစ်ခုသလုံးပဲနေတော့ဒါပြန်သူတို့ဝိပဿနာဉာဏ်ဆိုအဲ့ဒီပေါ်ရောက်လို့မင်းတို့ကြည့်မယ်အဲ့ဒီရောက်လို့ရှိရင်တော့ သူတို့ကမနေနိုင်ပြန်ရှိသေးရဲ့ဒါပြန်အဆွဲတာပြုတ်သွားတဲ့ကအလာတက်ကလာပါဦးဒါပြန်ခင်ဗျားတို့ကိုးစားရအားထားရစစ်တွေ့ပလားဝိပဿနာဉာဏ်ပဲပါပါပါဘာဉာဏ်မလေးကိုင်းဒါပြန်ဝိပဿနာဒါတွေဝိပဿနာဆိုခုနှစ်ချိန်ပြန်လှည့်လိုက်တော့ဒါကဝိပဿနာတခါရရှုလို့ရှိရင်ဘယ်နှချိန်ဖြစ်ပါလဲ ကိုယ်စိတ်ကလေးတွေကိုရှုပ်ပြီးဒီကလာနေကြတော့ဒီကရမတွေကိုယ်သဏ္ဍာန်ထွက်သွင်းတဲ့စိတ်ကလေးရှုပ်ရှုပ်ဟုတ်ကလားအင်းလောဘစိတ်ကလေးဝင်လာကြောက်ဖြတ်ဝင်လာလဲသူ့ဖြစ်ဖြစ်ရှုပ်မစိတ်မချမ်းသာတွေဝင်လာပြန်အင်းသံသရာလေးရှိလိုက်ပြန့်မြန့်လာရင်ကောပြန့်မြန့်လာရင်ကောအဲ့ဒီရှင်လာရင်ကောအဲ့ဒီရှင်စိတ်ကလေးဖြစ်ဖြစ်ရှုပ်ပြန်သဘောကျ
ไอ้เยอะพี่เป็ดนี่ชุบไปไล่ได้ขาจักเลยရှင်ဖြင့်พี่เป็ดชุบได้ไม่เผ่ไม่สินปรมโซอ่ะซะบ่ครับบ่ล่ะปรมโซก็ซะบ่တော့ธรรมะรู้หาเดียวทุกบ่มาตั้วบ่ล่ะคนนึงก็มาดูรอเตียนนักคู่ก็ละหาเดียวทุกบ่มาณีล่ะเว้ยทีนี้ณีไปกะล่ะ เสียผู้นี้ไปได้หนีได้ญาติธรรมฤาษีโกสิกโกชุ่นในไล่ไปสมมาภิญตูรอเตียยောက်ล่ะครับเอาล่ะตูรอเตียเนี่ยตมาฤาษียောက်ครับตูรอเตียสรว่าตูรอก้องลุกได้เตียกูวิปัสสนาชุสรว่าตูรอก้องลุกได้เตียดีแท้มาตมาฤาษีอ่ะบ่อูยล่ะตมาตูรอเตียเนี่ยตมาฤาษีบานนี่แหละด้วยไม่ตูรอเตียเนี่ยไม่ใส่ฤาษีอ่ะปี บ่ล่ะตูรอเตียเนี่ยตมาฤาษีสรว่าปรมโซบ่เป๊ะเอ้อล่ะธรรมะเนี่ยมามากังกาตาผิ่บๆกระเลดุ่ยไดด้วยไดชุ่เนจักแม่สู่ตูรอเตียเนี่ยตมาฤาษีล่ะเว้ยตูรอเตียเนี่ยตมาฤาษีล่ะยังบ่รู้ปี้บ่แม่ตูรอเตียเนี่ยมตูรอเตียเนี่ยไม่ใส่ฤาษีปี้ตูรอเตียเนี่ยตมาฤาษีล่ะยัง ว่าจ้ะดาเนี่ยปยิยะปยิยะโหลปี้ดาล่ะเด้ชุเนี่ยญานเลี้ยหยอกล่ะโหลปี้ดาเอ้อล่ะจ้ะโพอะก็วิสีกันดากะมโนกันใช่มั้ยล่ะวิสีกันเนี่ยล่ะวิสีกันเนี่ยถี่ยะตู้ก็นึกว่าวนเนี่ยมโนกันเนี่ยณีเด้มตุรเตียไม่ใส่ได้ที่เอ้อล่ะมโนกันล่ะโหลมโนกันเนี่ยเป่ทุบ ဒါကြကြမှတ်ပါအရင်ဘိရိယတဝဇိကံမူးလေဝဇိကံနဲ့လာတာဖြင့်ဟောဝဇိကံလာလို့ဒီကဝဇိကံနဲ့ထုတ်ဝရင်တော်ပါရဲ့အခုမသူတော်တရားနဲ့မိစ္ဆာရိတိကဘာကံလုံးမေးလို့ရှိရင်သေချာစဉ်းစားမနောကံဟုတ်ပလားဘိဇာပြာပါဒမိစ္ဆာရိတိကမနောကံဘူးလေဘိဇာပြာပါဒတွေကလည်းမသူတော်တရားမိစ္ဆာရိတိကလည်းမနောကံ มตุรเตียะเวดาဖြင့်มโนกังကိုมโนกังเนี่ยเนี่ยရှင်းมั้ยล่ะบากันบาเนี่ยเนี่ยมั้ยครับเค้าเนี่ยรู้ขึ้นเนี่ยก็มโนกังกูวสีกังกูเค้าเนี่ยรู้ก็มโนกังเนี่ยเนี่ยเลยไม่อยากครับเค้าเนี่ยรู้เนี่ยได้อยากจะไปอยู่เหตุปิชโยอารมณ์ปิชโยนะไปจีอยู่หลุอยู่วสีกังนี่แหละลูก มโนกังก็วนเนี่ยกุ้งผิวใช่มั้ยล่ะดาเนี่ยมโนกังบาเนี่ยเนียนมั้ยครับตะกาไต่ดูล้วนนี่ลูกผีดาเว้ยล้วนนี่ลูกที่ผีกูตาชีซ้วยเปาะไปนี่ล่ะเค้าเนี่ยรู้เนรัญญ์อยู่เนรัญญ์ซาก็ตะคาเรยาจะตัวซ้วยตัวอุ่นนี่เนี่ยขันลูกบ่เปียพระเจ้าจองเพ็ดตีดาเว้ยหึองค์บาเลยซะแล้วพระเจ้าเพ็ดตา ตบอดจ๋าล่ะเอ้ยแกตัวกระหม่าฤาษีวสีกันนี่เนี่ยยุบไปแล้วอันตรายเกินเลยมั้ยเบิดตันตันยันทัตตุรมะเกินอ่ะบาเลยลูกสุญญะซะแล้วมโนกังก็ไม่ปี้อยู่ปี้อ่ะปี้อ่ะอวิชชาปยาบาระมิจฉาฤาษีมโนกังก็ปี้อ่ะปี้ไม่ปี้แล้วมโนกังเนี่ยไม่ปี้ยังตันไล่ซ้วยเลยมั้ยทุก ရှင်းမလားမပြင်းပါနဲ့။ဘာလိုက်ဆိုရင်ခွင့်ရရန်ကြီးငါပါဆုံးမယ်။မဆွဲပဲဘူးလား။ကောင်းပြီ။ဒါဖြင့်ခွင့်ရတဲ့ဓမ္မတွေဘယ်လိုလုံးမှသိမ့်မယ်ဆိုတာကဒီနေ့တရားပေါ်ပါလား။ဘယ်လိုလုံးอ่ะ။ဘုရား။ငကူကကိန်းနေတာလဲမနှောကံ။မနှောပါဘူး။ကဲဒါဖြင့်ဝိပဿနာဆိုတာဗဇက်ကယူရတာလားစိတ်ထက်ကကြည့်ရှုရမနှောလည်းကြည့်ရှုရတာ။ มโนกันเนี่ยนี่ยอมยังมีกะละดองอ๋อเหมี่ยวอ๋ออ๋อเนี่ยมันผิดผู้ยิ่งมีกะละอดอซู้นี่เลยပြောပါတယ်ဒကာရမရေးရှိလို့ရှင်ဣတိပိသောရွတ်လို့ရှိဣတိပိသောရွတ်လို့ရွတ်ဝန်းနေမူဒီကံနေကတော့ရှိရပဲအဲ့တော့ဒကာရမတို့ဝိပဿနာအလုပ်လုပ်ပြီးဒီကာလနေပါဘုန်းကြီးရှင်းပြမယ် นิยอรธรรมบวชญาณนี่แหละปกโกฤาดกาธรรมรู้มีชุบหรือไม่หลอมหลอมป่ะไม่หลอมครับไม่หลอมมู้
ဘာကြအဲ့တော့ဒကာရမတို့ဘေးကနေဝိုင်းနေမိကျူတာတောင်သူမနောကံအကုသို့ခံမရှိဘူးအတွမလာနိုင်ဘူးလာနေလေကဲဒါပြန်ဒကာရမတို့မနောကံမကောင်းတဲ့မငေါ်ရကံကိုမနောကံညင်ဖယ်ရှားထုတ်ထုတ်တယ်ဗလားဒါပြန်ဝိပဿနာရှုတာဒီဘာကံနု ဒါပြန်မနောကံဖြစ်လို့ရှိရင်ခொနှင်ကခေါ်ရတဲ့မနောကံသန်လိုက်မနောကံနေဦးလားဘူးရှိပါမလားရှိပါပါဗျာသူရဟရရောက်လို့ပေါ်တာကိုအင်းအခုရှုတဲ့မနောကံကရောမရှိပါဘူးဗျာဒါရင်ခေါ်ရပြေးပေါ်လာတတ်တယ်လာအောင်မလားအင်းအန္တရာယ်ကင်းလို့ဘေးရှင်းလိုက်မယ်ဆိုတာသိကြတယ်မသိကြသေးဘူးလားသိကြပါဗျာဒါပြန်ဝိပဿနာလုပ်ပါဘာကံမလေး ဘဇန်းနဲ့လုံးလို့မရဘူးမရပါဘူးကိုယ်နဲ့ရှုလို့မရဘူးမရပါဘူးညာနဲ့ဆိုတော့မနောကံနဲ့ရှုမှရမယ်တခြားသောနည်းနဲ့ရှုလို့ရပါမလားဒါကြောင့်ဘာပါရင်နှင်ရမှာပါလိမ့်ဒါနဲ့မနောကံမနောကံချင်းနှင်လိုက်လို့ရှင်းဖြင့်အခေါ်တတ်ဖြစ်တဲ့မနောကံတွေကပြေးပြီပြေးတဲ့အလာရဖြစ်တဲ့ကတ်တွေကအနာရောက်မလား ဒါပြန်အန္တရာယ်ကင်းဘေးရှင်းဆိုတာဒီဒါအသေးချာဆုံးပဲဒကာတိုက်သဘောပါလားဒါပြန်ကျွတ်တို့ဘာမြဲလုပ်နေဖို့သင်ပါလေဝိပဿနာလုပ်တော့ဝန်းနဲ့ပါကံဖြင့်ဒါပြန်အကုသို့မနောကံတွေကပြေးကုသို့မနောကံတွေကအေးဝန်းနဲ့ရောက်လာတော့ကြောင်းအကုသို့တွေအကုန်မရှိတော့ဘူး ဒါပြန်ဒကာရမတို့တန်လိုက်တီထုတ်ပြပယောဂတွေဝန်းနေရှိသေးပယောဂမရှိဘဲနဲ့ဟုတ်လားစုံလို့တရားတို့သပည့်တို့ကလာပူးခြင်းလို့ဘာကြောင့်လို့မနောကံပယောဂမရှိလို့သဘောကျလားဒါပြန်ဒကာရမတို့ဘာလုံးနေကိုသင်တယ်ဆိုတာပေါ်ဗလားဘာလုံးနေရမလဲ ဥပဒနာမနောကံနဲ့နေပါဘာမှရောက်လာပြီမနေနဲ့ဒါပဲအကူကမှာပဲရှင်းမလားဘယ်နှမျိုးသောဘယ်တည်းပြေရောဘာတွေရှုပ်နေတဲ့ဆိုဒီမနောကံကကောင်းဖို့လိုတယ်ဒါပြန်ဘယ်စိတ်ပေါ်ပေါ်ပါလို့ကြရှင်းပါဘုရားဘယ်စိတ်ပေါ်ပေါ်ဖြစ်ဖြစ်ရှိတော့ဘာနဲ့ရှုပါလိမ့်အဲဖြစ်ပြက်ကဓမ္မယုံ မနောကံကမနောဓာရဓမ္မယုံကမနောဓာရနဲ့ရှုတာရှင်းမလားဘာဟုပါနဲ့ရှုပါလိမ့်သဘောကျကောင်းပြီဒါဖြင့်ဒီလိုမဲ့စောကဘယ်တစ်ချိန်စောပါလိမ့်ပထမစောကဘယ်ချိန်ကျိုးပြီမှာပါလိမ့်အခုချိန်ကဆိုရင်ခொနည်းခொနလားခொနည်းဆိုတော့ကျွတ်တို့အခါကာလဆိုင်သေးလား ဒါပြန်အကလီပေါ့အခါမလဲအကျိုးပေးသဘောပါဗလားဒါပြန်ဒီဟာပဲလုံနေဖို့ရေးဟာနိဗ္ဗာန်လဲရောက်တယ်ကလဲကျော်တယ်ဒီဟာတွေကောင်းပဲရှာတွေ့သဘောပါဗလားကာယင်းနေဒီရင်တော့ကြစို့